ဒီနေ့တင်ခဲ့တာလေးကိုကျွန်တော်ပြန်ပြီးတော့ကြည့်လို့ရအောင်ကျွန်တော်ဗီဒီယိုလေးပြန်ရပေးတာမယ်အဲ့တော့ကျွန်တော်ဒီနေ့ပြောခဲ့တာက ADC လို့ခေါ်တဲ့ Analog to Digital Conversion အကြောင်းကိုကျွန်တော်ပြောခဲ့တယ်အဲ့ AD အနာအမ ADC ဆိုတဲ့နေရာမှာကျွန်တော် Analog ဆိုတာပါလဲ Analog ဆိုတာကျွန်တော်ပြန်ပါလောကမှာရှိနေတယ်အေးတာတို့ပူတာတို့ဘိုးတွေတို့ကားတယ်နော်အဲ့ဓာတ်သဘောတွေကို Analog လို့ခေါ်တယ်အဲ့ Analog တွေကဒါမျိုးဒီလိုမျိုး wave နဲ့ wave နဲ့ဒီလို wave အနေနဲ့ sine wave sine wave အနေနဲ့တောင်းနေတယ်သူက continuous signal တွေဖြစ်တယ်analog တွေကိုကျွန်တော်ဗာနဲ့ပြတယ်ဆိုရင် sine wave sine wave နဲ့ပြပေးတယ်အဲ့မှာပြင်ပဓာတ်သဘောတွေကတက်ကြီးလေးပါရှိတယ်ဟုတ်တက်ကြီးလေးပါဘာလဲဆိုတော့ပထဝီမြေဓာတ်တေဇုံမြေဓာတ်အာဘောရေဓာတ်ဝါရောဝါယောလေဓာတ်ဆိုတော့ကျွန်တော်တက်ကြီးလေးပါဘာလဲ analog signal ပြင်ပလောက်ကမှာရှိနေ analog signal တွေပါအဲ့ signal တွေကိုကျွန်တော် digital signal ပြောင်းမယ် digital ဆိုတာကဘာလဲဟုတ် digital ဆိုတာကျွန်တော် 1 0 binary number အနေနဲ့ပေါ်ပြတဲ့ discrete signal တွေဖြစ်တယ်ကျွန်တော်သုံးနေတဲ့ PNC microcontroller ပဲဆိုတော့ PNC microcontroller မှာဆိုရင်သူနားလည်တာစစ်စစ်တမ်းနားလည်တာ10ဟိုနားလည်တာဖြစ်တယ်အဲအဲကြောင့်မလို့ဆရာပြောခဲ့တဲ့ဓာတ်သဘောတွေကိုဓာတ်သဘော agent ပူရင်းတွေကို controller ကနားမလည်နိုင်ဘူးအဲ့လိုနားလည်နိုင်အောင်လို့ကျွန်တော်ဒီ ADA ပူလာရင်နားလည်နိုင်အောင်လို့အဲ ADA ပူတဲ့ level တွေကိုကျွန်တော် 10 အနေနဲ့ပြပေးတယ်အဲ့ဒါကိုကျွန်တော်အဒီဂျစ်တယ်လို့ခေါ်တယ်ဒီဂျစ်တယ်ဆင်ဂနယ်တွေကိုဒီလိုမျိုး square wave နဲ့ square wave နဲ့ပေါ်ပြတယ်အဲ့ဒါမှဆိုရင် by ပါတယ်ဆိုတော့1ပါတယ်0ပါတယ်1ပါတယ်0 1 0 1 0တက်စီသွားတယ်အဲ့ဒါဒီဂျစ်တယ်ဆင်ဂနယ်ဖြစ်ပါတယ်အခုပြောမယ်စာမှာ analog to digital conversion ADC ADC conversion process analog and digital ကြောင်းတဲ့ process ဆိုတာဘာလဲပေါ့အဲ့ဒါစပြောမယ်မက်ခ်ကွန်ထရိုလာတွေဆိုရင်နားသူတို့တွေကနားမလည်နိုင်တဲ့ပြင်ပဓာတ်သဘောတွေ ADA ပူလာတယ်အဲ့ဒါတွေကိုကျွန်တော် binary digit 1 0နေတယ် digital signal တွေပြောင်းလဲပေးတဲ့လုပ်ငန်းရှင်ဖြစ်တယ်ဒါမှကျွန်တော်အပြင်က temperature နေ temperature sensor နေဖတ်လို့ရလာတယ် agent ပူခြင်းတွေကို mac controller နေပြီးတော့1 0နေနားလည်နိုင်အောင်ပြောင်းလဲပေးတဲ့လုပ်ငန်းရှင်တစ်ခုဖြစ်တယ်ကျွန်တော်တင်တဲ့ DBNC 16F87 မှာဆိုရင် analog pin က AN 0ကနေပြီးတော့ AN 12ဒီစုစုပေါင်း analog pin ပြင်ပါလဲဆိုတော့13 14 pin ပါတယ်analog channel 14ခုရှိတယ်ပေါ့အဲ့အပြင်ပကဝင်လာတဲ့ဒီဓာတ်သဘော analog signal တွေကို10 bit resolution ရှိတယ်digital အနေနဲ့ပြောင်းလိုက်ပြီမဲ့10 bit ဆိုတော့2 power 10 1024ရှိတယ်0 to 1023ဒီစုစုပေါင်း1024ခုရှိတယ်စံသားတွေဝင်လာမှာကျွန်တော်ဘိုးတွေပေါ့နော်အဲ့ဘိုးတွေရာလဲဘာလဲဆိုတော့ဓာတ်သဘောဖြစ်တယ်ဘိုးတွေရာလဲကျွန်တော်ဒီ analog signal တခုဖြစ်တယ်ဘိုးတွေကိုကျွန်တော်ဘိုးတွေ analog signal ဖြစ်တယ်။အဲ့တော့ ADC ကိုပြောပုံရတယ် ADC ကမှာ lower reference voltage နဲ့ higher reference voltage ကိုယူပါတယ်။အဲ့တော့ lower reference voltage နဲ့ higher reference voltage ဆိုတာဘာလဲပေါ့။အဲ့တော့ဒါမှဒီပုံလေးနဲ့ကျွန်တော်ရှင်းမယ်။ lower reference voltage ဆိုတာဒီအနည်းဆုံးထားပြီးတော့ sample ယူရမယ်။အနည်းဆုံးထားပြီးတော့တိုင်ရမယ်။အနည်းဆုံးထားပြီးတော့ sample ယူပေးရမယ်။ reference ယူပေးရမယ်။အဲ့ဒါက voltage ပေါ့။ဒီမှာဆိုရင်ကျွန်တော် wire controller ပါတယ်။ground က0ကို VSS ဖြစ်တယ်။ဒီမှာဆိုရင်ကျွန်တော် microcontroller မှာ supply ပေးထားတဲ့ pin က5ကို5ဖြစ်တယ်အဲ့ဒါ high reference voltage ဒီကောင်က lower reference voltage အဲ့ဒါသူက10 bit resolution ဆိုတော့0ကနေ1023ဒီအစိုက်လဲနေတယ်သူကဖိဖိချင်းပိုင်းတာပဲအဲ့ဒါဘယ်လိုပိုင်းလဲဆိုတော့ကျွန်တော်ဆက်ပြောမယ်အကဲပေါ့နော်ကျွန်တော်စင်ဆာက3.3 volt နဲ့လောက်တဲ့စင်ဆာဆိုလို့ရှိရင်ဒီ high reference voltage က5 volt မဟုတ်ဘဲ3.3 volt ဖြစ်မယ်အဲ့တော့ကျွန်တော်ဆက်ရှင်းမယ်အဲ့တော့ဒီ high reference voltage နဲ့ lower reference voltage ကိုဒီမှာယူပေးရတယ် lower reference voltage က high reference voltage နဲ့ငယ်နေရမယ်ဒီကောင်ကပိုကြီးနေရမယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဆက်ရှင်းမယ်အဲ့တော့ကျွန်တော်ဒီအခုနမူနာရှင်းပြဖို့တက်ဖို့ VREF minus lower reference voltage ကိုကျွန်တော် 0 ဘုံယူလိုက်တယ်နောက်က high reference voltage VREF plus ကိုကျွန်တော် 5 ဘုံယူလိုက်တယ် ADC ရဲ့ resolution က 10 bit resolution ဖြစ်တယ်10 bit ဆိုတော့ resolution တွက်မယ်ဆိုရင်တွက်တဲ့ပုံစံနေရပါလဲဆိုရင် VREF high reference voltage plus lower reference voltage high reference voltage နဲ့ lower reference voltage ကိုပေါင်းပြီးတော့2 power n n n ဆိုတော့ n n 10 bit နဲ့2 power 10 minus 1နဲ့ sin နဲ့အတူတူပဲအဲ့ဒါဆိုတော့ higher reference voltage က5ဖြစ်တယ် lower reference voltage က0ဖြစ်တယ် 5 နဲ့0နဲ့ပေါ့နော်ဒါပေမဲ့0ရတယ်2 power 10 1024ရတယ်အဲ့တော့တင်းတော့တော့ဟာ1023ရှိတယ်အဲ့တော့တွက်လို့ရတယ်ပုံစံနေရတွက်လို့ရတယ်ဟာတွက်လို့ရတယ်ရလက်က 0.004874 ရှိတယ် okay ADC ရဲ့ division ဒီမှာ bit တစ်ခုအကြောင်းလဲဝင်ရတဲ့အနည်းဆုံးလိုအပ်တဲ့ voltage ဘယ်တခုဆိုတော့ဒီလို step တခုချင်းစီသွားမယ်0ကနေ1023ဒီစုပေါင်းဒီကြားထဲမှာ0ဖို့နဲ့5ဖို့ကြားထဲမှာပြောင်းလဲသွားတယ်ပြောင်းလဲသွားတယ်တန်ဖိုးကဘယ်လောက်ရှိမလဲဆိုလို့ရှိရင်ဒီ step တခုချင်းစီဒီအပေါ် step နဲ့ဒီအောက်က step နဲ့ကြားထဲက voltage လေးကဘယ်လောက်ပြောင်းလဲသွားမလဲဆိုရင် 0.00487 ဖို့အနေနဲ့ပြောင်းလဲသွားမယ်အဲ့လိုနဲ့သူကဖိဖိချင်းစီတစ်ချင်းချင်းတိုးရင်နဲ့1023ဒီရောက်လာတဲ့အခါမှာဒီ5ဖို့ရောက်သွားမယ်ပေါ့အဲဒီလိုမျိုးသူကသွားနိုင်မယ်ဖိဖိချင်းသူကတိုးသွားမယ်ဒီကြားထဲမှာကျွန်တော်အဆက်လေးချတာအဲ့တော့ပြောနေတာလည်းဆိုတော့
တော့ဒီ0 0ကနေဒီ file ကို0ဘောကနေ file ကို၄ရောက်ကိုလည်း conversion process က conversion step တစ်ခုနဲ့တစ်ခုကြားထဲမှာတော့0.00474 0.00ဒီမှာပြောင်းလို့ရလာတယ်4887ဘောရှိရလို့ပြောနေတာဖြစ်ပါတယ် okay အဲ့တော့ဒါကတော့ကျွန်တော်ပြောင်းပြီးစမ်းတာ reference ပေါ့ analog input ကကျွန်တော် 0 ကိုဝင်လာရဆိုလို့ရှိရင်ကျွန်တော် digital output ကဘာမှပါလိမ့်ရော 0 ရေးချင်တယ် header decimal နဲ့ပြောင်းရင် 0 0 decimal နဲ့ပြောင်းရင် 0 0အဲ့တော့ဒီမှာ analog input ကကျွန်တော် 0100004A7 ဆိုတော့ step တစ်ခုရောက်လာပြီ step တစ်ခုရောက်လာရင်မ1ဖြစ်သွားတယ်ဒီမျိုးဒီမှာလည်း1ဖြစ်သွားတယ်အဲ့ဒါ decimal က1ပေါ့အဲ့လိုနဲ့တော့ဒီ 0.004A7 နောက်ထပ် step တစ်ခုရောက်လာကြတော့ဒီကောင်နှစ်ခါမှရင်တော့ဒါရတယ်နောက်ထပ် step တစ်ခုမှရင်တော့ဒီကောင်ကိုဒီတန်ဖိုးကိုဒီ 0.004A7 နဲ့တက်မှရင်တော့ဒါရတယ်အဲ့လိုမျိုး step တစ်ခုရင်ဒီပြင်းတိုးလာတဲ့အခါမှာနောက်ဆုံးအစ်စ်2024ကိုရောက်သွားတယ်နောက်ဆုံးအစ်စ် 0A3FF ဆို1အကုန်လုံးပြည့်သွားတဲ့အချိန်မှာအဲဒီဥစ္စာ5ဘောရောက်ရောက်သွားမယ်ဒါဘာလို့လဲဆိုတော့ဒီ lower reference board တွေကို0ကိုယူပြီးတော့ higher reference board တွေကို5ဝင်ယူရလို့ဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီ ADC ရဲ့မှာ plot diagram လေးကိုဆက်ရှင်မယ်။ register တွေကဒီ ADC ရဲ့မှာ data sheet ထဲမှာပါတယ်။ PLC setting ရဲ့ ADC ရဲ့ data sheet ထဲမှာပါတယ် register ကိုကျွန်တော်ဆက်ရှင်မယ်။ဒီမှာဆိုရင် ADC ရဲ့ plot diagram မှာ ADC PLC မှာရှိတဲ့ pin ADC analog channel pin ဘယ်နှပင်ရှိလဲဆိုတော့ AN0 ကနေပြီးတော့ AN30 စုစုပေါင်း16 pin ရှိတယ်အဲ့16 pin ကကျွန်တော်ဘယ်ပင်ကိုသုံးမလဲဆိုတာကိုဒီ CHS ဆိုတဲ့ channel select bit ကနေပြီးတော့ကျင်ညာရမယ်ဒီမှာဆိုရင် 3.20 ဆိုတာကဘာပြောရလဲဆိုတော့ PC2 ကနေ battery ရှိတယ်အဲ့ဒါ PC2 ကနေ battery တီကိုဘာအတွက်သုံးမလဲဆိုတော့ဒီ analog channel ဘယ်ပင်သုံးမလဲဆိုတာပြောကျင်ညာဥပမာကျွန်တော် AN5 ကိုသုံးမယ်ဆိုလို့ရှိရင်ဒီ CHS ဆိုတဲ့ bit ကို AN5 ဆိုတော့0101ပေးလိုက်မယ်ဆိုရင်ဒီ AN5 analog ဒီ pin 5ကိုကျွန်တော်သုံးမှလို့ပြောလိုက်တာဖြစ်ပါတယ်โอเคကျွန်တော် lower reference board တွေနဲ့ higher reference board တွေကိုကျွန်တော်ဒီပင်မှာဘလောက်ယူမလဲဆိုတော့ကျွန်တော်ပေးရမယ်ဒီမှာ switch တစ်ခုရှိတယ် switch တစ်ခုကကျွန်တော်သူ့ကိုကျွန်တော် VCFG1 ကိုကျွန်တော် 0 ပေးလိုက်မယ်ဆိုလို့ရှိရင်ဒီ switch ကဒီအပေါ်ကိုတက်ကတ်သွားမယ်ကတ်သွားပြီးတော့ ground နဲ့တော့တင်မယ်အဲ့တော့ lower reference board တွေကဒီကောင်ကို 0 ပေးလိုက်မယ်ဆိုလို့ရှိရင် AVS ဆိုတော့ controller မှာရှိနေတဲ့ ground ဖြစ်သွားမယ်ဟုတ်ပြီဒီကောင်ကို VCFG1 ကိုကျွန်တော် 1 ပေးလိုက်မယ်ဆိုလို့ရှိရင်အဲ့သူ့ရင်မှာ lower reference board တွေကဘယ်ဟာဖြာဖြစ်မလဲဆိုတော့ဒီ AN2 ပင်ကနေလာတဲ့ board တွေဖြစ်မယ်ဥပမာအဥပမာထားတော့3.3 volt နဲ့5 volt ကြားထဲက5 volt ကြားထဲမှာရှိရဲ commercial 5 volt ကြားထဲမှာတော့ ADC commercial step တစ်ခုချင်းကြားနေတယ်ဆိုလို့ရှိရင်ကျွန်တော်ဒီ pin ကနေပြီးတော့ AN2 pin ကနေ3.3 volt ထည့်ပြီးတော့ဒီ VCFG1 ကို1ပေးလိုက်မယ်ဆိုရင်ဒီ switch ကအောက်ကိုကတ်သွားပြီးတော့ဒီဘက်ကလာတဲ့ AN2 volt ကြီးကကျွန်တော်ဒီကိုဝင်သွားပြီးတော့3.3 volt က ADC ရဲ့မှာ reference lower reference volt အနေနဲ့နေတဲ့ကိုဝင်သွားမယ် ADC ရဲ့မှာ lower reference volt က3.3 volt ဖြစ်သွားမယ်နောက်က VCFG VCFG 0ကိုကျွန်တော်ဟို VCFG 0ကိုကျွန်တော် 0 ပေးမယ်ဆိုလို့ရှိရင်ဒီ switch ကအပေါ်ကိုတက်ကတ်သွားပြီးတော့အဲသူ့ရမှာ higher reference board တွေက AVDD ဆိုတော့ analog VDD ဆိုတော့ PNC မှာပါတဲ့5 volt PNC မှာပါတဲ့5 volt ကိုကျွန်တော် higher reference board တွေနဲ့တူလိုက်မယ်အကဲကျွန်တော် VCFG 0ကို1ပေးလိုက်မယ်ဆိုရင်ဒီရောဆိုတာကတ်သွားပြီးတော့ AN3 မှာရှိတဲ့ဝင်လာတဲ့ဝင်လာတဲ့ board တွေကဒီမှာဝင်သွားမယ်ဒီတော့ရောက်သွားမယ်။အဲဒီကျွန်တော် higher reference board တွေကို 0.3 ပို့ထားပြီးတော့ lower reference board တွေကို 0 ထားနေတယ်ဆိုလို့ရှိရင် VCFG1 ကို 0 ပေးလိုက်မယ်။အဲဒီတော့ဒီကောင်က ground နဲ့တွက်ကတ်သွားပြီးတော့အဲဒီ ground ဒီ AVS ဆက်စနဲ့ဒီပင်ဒီ switch ကတွက်ကတ်သွားပြီးတော့ lower reference board တွေက 0 ပို့ဖြစ်သွားမယ်။ ground ဖြစ်သွားမယ်။အဲဒီအစားကြတော့အဲ higher reference board တွေက 3.3 ပို့လို့ရင်လာဆိုကြတော့ဒီ VCFG0 ကို1ပေးလိုက်ပြီးတော့1ပေးလိုက်မယ်ဆိုရင်ဒီ switch ကအောက်ကိုတွက်ကတ်သွားမယ်။ပြီးရင်ဒီ switch ဒီ1ရိုးအတိုင်းလာပြီးတော့ AN3 analog channel 3မှာဝင်လာတဲ့3.3 volt ဒီထဲမှာ3.3 volt ထည့်ပေးလိုက်မယ်ဆိုရင်ကျွန်တော်ဒီထဲမှာဒီထဲကိုကျွန်တော် higher reference board တွေကိုယူလို့ရတာပဲအဲဆိုဒီဥစ္စာအတွက်ကလောက်ပဲအဲ့တော့ဒီမှာကြည့်လိုက်မယ်ဆိုရင်ဒါလည်းလိုပဲအဲ VSG0 ကို VSG1 ကိုကျွန်တော် 0 ပေးလိုက်မယ်ဆိုရင် switch ကအပေါ်ကိုကတ်သွားပြီးတော့ VSG0 ကိုရမယ် VSG0 ကို 0 ပေးလိုက်တော့ကျတော့သူက PIC မှာပါပြီးသားအဲ PIC မှာပါပြီးသား board PIC မှာပါပြီးသားဟို VGD power supply 5 volt နဲ့ယူပြီးတော့ DO ကနေ2023နီး step တစ်ခုညင်နေတယ် AC conversion step တစ်ခုညင်နေတယ်ဒီလိုတွားနေမယ် step တစ်ခုတစ်ခုကြားထဲကအဲပြောင်းလဲမှု step တန်မှု resolution ဘယ်လောက်ရှိလဲဆိုရင် 0.00487 volt ရှိတယ် okay အဲ့လိုမျိုးနဲ့သူကတွားနေမယ်အကဲကျွန်တော်က lower reference board တွေကို 3.3 volt ယူနေတယ်ဆိုလို့ရှိရင်ဘာလုပ်မလဲဆိုတော့ lower reference board တွေချိန်ထားတဲ့ပင်ကဒီ switch ကအောက်ကိုကတ်လိုက်ရမှာဆိုတော့ဒီညမှာကျွန်တော် VCFG1 ကိုကျွန်တော် 1 ပေးလိုက်တယ် VCFG1 ကို1ပေးလိုက်တော့ကြတော့ဒီ switch ကအောက်ကိုကတ်သွားမယ်ကတ်သွားပြီးဒီ AN2 pin ရောက်သွားမယ်အဲဆို AN2 pin က lower reference board က 3.3 volt လို့ကျင်လာဆိုတော့ AN2 pin နဲ့ကိုကျွန်တော် 3.3 volt ထည့်လိုက်မယ်ပြီးတော့ကြတော့ VCFG1 နဲ့ကိုကျွန်တော်ဝင်ထည့်လိုက်မယ်အဲဆိုလို့ရှိရင်ကျွန်တော်အဲဆိုရင်ကျွန်တော်ကအဲ lower reference board တွေအတွက်ကိုကျွန်တော် 3.3 volt ပေးပြီးသွားပြီ higher reference board တွေကတော့သူက +5 volt ဆိုတော့
သူရမှာ supply ပင်ရယူအောင်မယ် supply ပင်ရယူမှာဆိုဘယ်လိုယူမလဲဆိုတော့ VCFG 0တဲ့ကိုတော့0ထည့်လိုက်တော့ဒီကစွတ်ကအပေါ်တက်ကတ်သွားပြီဟိုဒီထဲမှာရှိတဲ့ AVDD ဆိုရယ် PIC မှာပိတ်ထားတဲ့ voltage ကဒီထဲကိုဝင်သွားမယ်အဲ့တော့ ADC ရမှာ lower reference voltage နဲ့ high reference voltage ကိုကျွန်တော်ဒီနေရာမှာသတ်မှတ်တာဖြစ်တယ် golden ပေါ့ golden bit ကဘာသုံးတာလဲဆိုတော့ဒီ ADC AD conversion AD conversion analog to digital conversion project ကြီး project ကြီးတစ်ခုလုံးပြီးပြီလားမပြီးသေးဘူးလားဆိုတော့ဒီ AD golden bit ကနေလောက်တာဖြစ်တယ်အဲ့တော့ golden bit က1ပြည့်နေဆိုလို့ရှိရင် is processing အလုပ်လုပ်နေရမှာဒီ AD conversion process ကြီးကိုသူအလုပ်လုပ်နေတော့အဲ့ဆိုလို့ရှိရင်ကျွန်တော် golden bit က1ပြည့်တယ်အဲအဲ့ဒီသူက complete ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် golden bit က0ဖြစ်တယ်အဲ့တော့ကျွန်တော် read write read လုပ်လို့ရတယ် write လုပ်လို့ရတယ်ဟုတ်ပြီကျွန်တော် ADC အတွက်ကဒီစာတွေအကုန်လုံးပါတယ်ပြီးတော့လုပ်လို့ ADC module တစ်ခုလုံးလုပ်လို့ဟိုရန်လည်းလိုအပ်တဲ့ bit တစ်ခုကတော့ဒီ AD on ဆိုတဲ့ bit ကိုကျွန်တော် 1 ပေးထားမှာ AD on AD on ကို1ပေးထားမှာ enable ဖြစ်မှာဖြစ်တယ် AD on 1ပေးထားမှာဒီ ADC module ကြီးကအလုပ်လုပ်မှာဖြစ်ပါတယ် AD on ကဘာလုပ်တာလဲဆိုတော့ ADC module ကို enable လုပ်တဲ့ပြီဖြစ်ပါတယ်ဟုတ်ပြီဒါတွေအကုန်လုံး enable လုပ်ပြီးသွားပြီဒီ commercial project ကြီးကလည်းလုပ်နေရဆိုလို့ရှိရင်အကုန်လုံးရလာတဲ့ result ကြီးကိုဘယ်ထက်မှထည့်မှာလဲဆိုလို့ရှိရင် AD RESH ဆိုရယ် AD result high ပဲနဲ့ AD RESL ဆိုရယ် AD result low AD result low ပဲမှာကျွန်တော်ထည့်မှာဖြစ်ပါတယ်အဲ့မှာတော့ထည့်တဲ့နေရာမှာကျွန်တော်နှစ်မျိုးရှိရအောင်နော် left justify နဲ့ထည့်မှာလား right justify နဲ့ထည့်မှာလားဆိုတာရှိရင် left justify နဲ့ထည့်မှာဆိုလို့ရှိရင် ADFN ဆိုတဲ့ bit ကိုကျွန်တော်0ပေးမယ် right justify နဲ့ထည့်မှာဆိုလို့ရှိရင် ADFN ဆိုတဲ့ bit ကိုကျွန်တော်1ပေးလိုက်မယ် okay အဲ့ဒါကိုကျွန်တော် session ပဲเนาะဒီစာတွေကတော့ဒါရေးခဲ့တာပေါ့ဟုတ်ပြီ damage conversion မှာကျွန်တော်တိတ်တဲ့နေရာမှာ ADFN bit ကိုကျွန်တော်0ပေးလိုက်မယ်ဆိုရင်ဘာအနေနဲ့0ပေးလိုက်ရင်ဘာအနေနဲ့တိတ်တာလဲဆိုတော့ left justify အနေနဲ့တိတ်တာဖြစ်တယ်ဒီမှာရေးခဲ့တဲ့အတိုင်းပဲ ADFN bit ကို0ပေးလိုက်မယ်ဆိုရင် left justify အနေနဲ့ပေးတာဖြစ်ပါတယ်အဲ့တော့ကကျွန်တော်ဒီမှာရှိတာ left justify ဆိုတော့ဒီဘက်ဒီဘက်ဒီဘက်ချက်မှာဘယ်ဘက်ချက်မှာကျွန်တော်ဘယ်ဘက်ချက်မှာကျွန်တော်ကတ်ရေးတာလေဘယ်ဘက်ချက်မှာ MSB ရနေပြီးတော့ LSB ဆိုတော့ most significant bit ကနေ LSB ဆိုတော့ left significant bit ကိုကျွန်တော်ဒီဘက်ချက်မှာဒီဘက်ဘယ်ဘက်ချက်မှာ left justify ဆိုတော့ဘယ်ဘက်မှာကတ်ပြီးတော့တင်လိုက်တယ် data ကိုတင်လိုက်တယ်ပြီးတော့ဒီဘက်အကွက်ပြတာတွေကမတုံးတဲ့ bit တွေကကျွန်တော် 0 ဖြစ်တယ် ADFN ကို ADFN bit ကိုကျွန်တော်1ပေးလိုက်မယ်ဆိုလို့ရှိရင် right justify နဲ့တင်တာဖြစ်တယ်အဲကြောင့်မလို့ဒီဘက်ဒီဘက်ညာဘက်ချက်မှာကတ်ရည်တယ် LSB ကဒီဘက်ညာဘက်ချက်ကိုရောက်သွားပြီးတော့ LSB MSB ဆိုတဲ့ most significant bit ကဒီဘက်မှာရောက်သွားတယ်ဒီဘက်ပုံနေတယ်အဲဘယ်ဘက်က bit ဒီဘက်ကဒီဘက်ပုံနေတဲ့ bit ဘယ်ဘက် bit တွေကိုတော့ကျွန်တော်မသုံးမဲ့နဲ့ implementer ကို read as 0ဆိုတော့တော့ဒီနေရာမှာကျွန်တော် 0 အနေနဲ့တားခဲ့လိုက်တယ် okay နောက်တစ်ခုက ADC module တက်ကအဲ control register ရှိတယ် ADC ကို control လုပ်ဖို့လည်း ADC control register နှလုံးရှိတယ်ပထမဆက်ရှင်မှာက AD ကို ADC10 ဆိုတော့ AD control register နောက်တော့ digital control register 0ကိုကျွန်တော်ဆက်ရှင်မယ်အဲ့ဒီမှာကျွန်တော်ကကြည့်လိုက်တော့ bit 7အဲ bit 7ကိုကြည့်လိုက်တော့ bit 7နဲ့ bit 7နဲ့အဲ bit 7နဲ့ basis bit 7နဲ့ basis က ADC ရဆိုတော့ ADC AD conversion ရမှာ clock select bit ကျွန်တော် clock တွေကပေးရ clock တွေကလိုတာပေါ့နော် clock ပေးမယ်ဆိုဘယ်နေပေးမလဲ AD module တွေ clock ကိုဘယ်လိုပေးမလဲ AD clock selection AD clock တွေဘယ်လိုရေးမလဲဆိုတော့အဲဒီကောင်ဒီနှစ်ခုကိုကျွန်တော်00ပေးလိုက်မယ်ဆိုလို့ရှိရင် FOSC 2 FOSC by 2ဆိုတော့ကျွန်တော်အပြင်မှာတက်ထားတယ်ကျွန်တော် PIC ရဲ့အပြင်ဘက်မှာတက်ထားတယ် external clock external clock ရဲ့မှာ frequency oscillate crystal oscillator ရဲ့မှာတဝက်အဲ့တဝက်ကိုကျွန်တော် frequency နည်းနည်းသုံးမယ် FOSC by 8ဆိုလို့ရှိရင်တော့ဟာ crystal ရဲ့မှာ crystal frequency ကိုရှင်းနေစားထားတဲ့တန်ဖိုးကို01အနေနဲ့ clock အနေနဲ့သုံးလိုက်ပါအဲ့ဒါဆိုရင်ဘယ်လိုပေးမလဲဆိုတော့ဒီနေရာမှာ0ဒီနေရာမှာ1ပေးမယ်နောက်တစ်ခုကကြတာ1111ဆိုလို့ရှိရင်ကြတော့ FRC clock derived from a dedicated internal register internal oscillator ဆိုတော့ PNC အတွင်းထဲမှာပါတယ် internal oscillator internal oscillator နေပြီးတော့ clock ကိုယူမယ်ဆိုလို့ရှိရင် FRC ဆိုပြီးတော့ဒီနှစ်ဘက်ကိုကျွန်တော်1ပေးလိုက်မယ်ဆိုရင် internal oscillator အဲ့ကိုယူရတယ်ဒီဘက်တွေကတော့ပါတယ်တော့ CH ဘက်တွေက channel select ဘက်တွေဘယ်ဘင်ကိုသုံးပါလဲဆိုတော့အဲ့ဒါယူပေးရတယ်ဒီမှာ rewrite လို့ယူတာ rewrite ဆိုတော့ဒီအဲ့ bit တွေကိုကျွန်တော် read လုပ်လို့ရတယ် write လုပ်လို့ရတယ် program တွေ read လုပ်လို့ရတယ်အဲ့လိုလိုရတယ်ပုံမှန်ဆိုရင်ကျွန်တော်ဒီကောင်က0ဖြစ်နေတယ်လို့ပြောထားတာဖြစ်ပါတယ်အဲ့တော့ကျွန်တော် CHS ဆိုတဲ့ bit ကိုကြည့်မယ်ကျွန်တော်အကဲ channel first 6ကိုသုံးနေတယ်ဆိုလို့ရှိရင် CHS ဒီနေရာမှာဘာရေးမလဲဆိုရင် channel 6ကို0100လို့ရေးလိုက်မယ်ဘယ်နေရာမှာရေးမှာလဲဆိုတော့0100ဒီနေရာမှာကျွန်တော် CHS နေရာမှာ channel select bit ကိုရေးတယ်နောက်တစ်ခုက golden ပေါ့ golden bit ကကျတော့ ADC ရမှာ conversion state တဲ့ bit golden bit ကကျွန်တော်1ဖြစ်တယ်ဆိုလို့ရှိရင် AD conversion cycle က in progress တဲ့သူကလုံနေတော့golden bit ကတော့0ပြည့်နေမှာဆိုလို့ရှိရင် AD conversion complete not in progress ပြီးရမပြီးဘူးပေါ့အဲ့ဒါကိုကြည့်တယ် AD on ADC enable bit ကကြတော့1ပြည့်မယ်ဆိုလို့ရှိရင် ADC enable လုပ်ပြီးတော့0ပြည့်မယ်ဆိုလို့ရှိရင် is disable ကွန်ဆန် no operating current
ADC module အလုံးမလုပ်ဘူးဇာ0ပြီးရင်အလုံးမလုပ်ဘူးသူက1ပြီးမှ NDH မြေလုံးလုံးမယ်ဒါဆိုရင် control register 1အတွက်ကတော့တလောက်ပါပဲ control register 0တက်ကတလောက်ပဲဆို1ကိုကျွန်တော်စလုပ်မယ်1မှာဆိုရင် ADF fan ကြီးတယ် ADF fan ပါလဲဆိုရင် AD conversion ရမှာ AD conversion ရမှာ ADF fan bit က reset format level reset format ဘယ်လိုသိမ်းမလဲဆိုတဲ့ format ပုံစံကိုပြောလာရှင်တယ် ADF fan ကိုကျွန်တော်1ပြမယ်ဆိုရင် right justify ဖြစ်တယ်0ပြမယ်ဆိုရင် left justify အဲဘယ်ဘက်ကိုကတ်သိမ်းမယ်1ပြမယ်ဆိုရင် right justify ညာဘက်ကိုကတ်ပြမယ်ကတ်ပြီးတော့သိမ်းမယ်ဒီနေရာမှာဆိုရင် user ရေးထားတာ implement vs 0ဆိုတော့ဒီနေရာမှာမသုံးဘဲနဲ့0ပုံ0လို့ပဲရေးခဲ့ရမယ် VCFG 1နဲ့ VCFG 0ပါလဲဆိုတော့ void reference bit ကို void reference void reference ကိုကျွန်တော်ယူတာပေါ့နော်အဲ VI ရဲ့ void reference ယူဖို့လည်းတုံးတယ်ဒီမှာ VCFG 1ကိုကျွန်တော်1ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော် VIF bin ဆိုတော့အဲ့ဒါ AN2 bin ကနေလာတဲ့ voltage ကို lower reference voltage နဲ့တုံးပြီးတော့သူ့ကို0ပေးမယ်ဆိုလို့ရှိရင် controller မှာတက်ထားတယ်အဲ controller ပေးထားတဲ့ power supply VSS ကအဲ ground ကိုကျွန်တော်ဇာတ်လိုက lower reference voltage နဲ့တုံးမယ် VCFG 0ကိုကျွန်တော်1ပေးမယ်ဆိုလို့ရှိရင် VIF plus ကVIF plus pin အဲ့ pin ကဘယ် pin လဲဆိုတော့ကျွန်တော် AN3 ကလာတဲ့ voltage ကို higher reference voltage နဲ့တုံးမယ်တခုရှိတာက lower reference voltage က higher reference voltage ထဲအမြဲတမ်းငယ်နေရမယ်အဲပြီးလို့ရှင်အဲဒီ0ကကြတော့ VDD သူ့ VC V4 ကိုကျွန်တော် 0 VCFG 0ကိုကျွန်တော် 0 ပေးမယ်ဆိုလို့ရှိရင်ကျွန်တော် VDD ဒါဆိုတော့ကျွန်တော် power PLC မှာပေးထားတဲ့ power supply 5 volt ကိုကျွန်တော် higher reference voltage နဲ့တုံးတာဖြစ်တယ် bit 3ကနေပြီးတော့ bit 0 ဒီကမတုံးတော့ကြတော့ကျွန်တော် implement error at 0ဆိုတော့ဒါတွေအကုန်လုံးကိုကျွန်တော်ဒါတွေ0နဲ့ပဲ0လို့ပဲသတ်မှတ်ပြီးတော့ရေးပေးရမယ် implement error ဆိုရင် 0 လို့ရေးရမယ်နောက်ပြီးဒါတွေကတော့ ADRESH ဆိုတဲ့ ADC register height မှာဖြစ်တယ် ADF fan ကိုကျွန်တော် 0 ပေးလိုက်တယ် ADF fan 0ဆိုတော့အဲတို့ကပါလေ ADF fan 0ဆိုရင် left justify ညာဘက်ကိုကတ်ရင်မယ်ညာဘက်ကတ်ရင်မယ်ဆိုတော့ဒီဘက်ညာဘက် left justify ဆိုတော့ဘယ်ဘက်မှာကတ်ရင်ဘယ်ဘက်မှာကတ်ရင်ဆိုတော့ဒီဘက်ချမ်းကိုကတ်ရင်အဲဆိုတော့ဒီဘက်ချမ်းကိုလွတ်သွားတယ်လွတ်သွားတဲ့နေရာမှာ implement အနေနဲ့0ထားလိုက်တယ်ဒါကြတော့ ADF ADC reset high register အဲ့မှာ ADF fan 1ပေးရဆိုရင် register define register define ဆိုတော့ကျွန်တော်ဒီညာဘက်မှာကတ်ရည်တယ်ညာဘက်မှာကတ်ရည်တော့ဒီဘက်ကပုံနေတဲ့ bit တွေကိုကျွန်တော် 0 အနေနဲ့ထားလိုက်တယ်နောက်တစ်ခုရှိတာကကျွန်တော်ဒီ PIC ရဲ့ pin တွေက PIC ရဲ့ pin တွေကိုကျွန်တော် analog pin အနေနဲ့သတ်မှတ်ပေးရမယ် analog pin အနေနဲ့သတ်မှတ်ပေးပါလားဆိုရင် analog signal တွေကိုလက်ခံနိုင်အောင်ဖြစ်တယ် analog signal တွေကိုလက်ခံပွေးဝေရန်အတွက် PIC ရဲ့ pin တွေကိုကျွန်တော် analog အနေနဲ့သတ်မှတ်မယ်အဲ့ဒါဘယ်လိုသတ်မှတ်ပေးလဲဆိုတော့ANSEN ဆို analog select register analog select register မှာတော့1ပေးမယ်ဆိုလို့ရှိရင်အဲ့ပင်က analog input ဖြစ်သွားပြီးတော့0ပေးမယ်ဆိုလို့ရှိရင်အဲ့ပင်က digital input ဖြစ်သွားမယ်စုစုပေါင်းကျွန်တော် PIC မှာ AN0 နဲ့ AN13 နဲ့စုစုပေါင်း14ခုပါတယ်ဖြစ်တဲ့အကြောင်းမလို့ဒီဘက်နှစ်ပင်ကမသုံးတော့ပဲねကျွန်တော် 0 ဒီဘက်နှစ်ပင်ကမသုံးတော့ပဲね0ထားလိုက်တယ်အဲ့တော့ AN0 ကနေပြီးတော့ AN13 နဲ့စုစုပေါင်း14ခုရှိတယ်အဲ့ဒါကိုကျွန်တော်အဲ့ bit တွေကိုကျွန်တော် 1 ပေးမယ်ဆိုရင် ANSEN bit တွေကို ANSEN register ထဲမှာ bit တစ်ခုရင်းအဲ့ဘက်ကမှ1ပေးမယ်ဆိုရင် analog input ဖြစ်ပြီးတော့0ပေးမယ်ဆိုလို့ရှိရင် digital input ဖြစ်တယ် digital input output ပေါ့ okay အဲ register အကြောင်းတော့တလောက်ပါပဲ။နောက်ခါကျရင်တော့ကျွန်တော်ပရိုဂရမ်ရေးပါမယ်။ဒီစစ်တင်ပါတယ်။